my story ကိုအပင်းအားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇလန်လိကတော့စာယဲသူအေဒင်စာတက်ဝီရေးသားထားတဲ့စိတ်တစည်းဆိုတဲ့ဇလန်ကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇလန်လိကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာဖြစ်ပြီးတော့ဇလန်လိမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်လေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးပို့ကြိုချင်ပါတယ်ဗီဒီယိုအစ်တစ်နေ့တိုင်းမှာတည်ရှိရဖို့အတွက်လည်းဘေးနားကနူဒီခေါင်းဆောင်လေးကိုလည်းနှိတ်ထားပေးပါအောင်မြတ် စားပါတဲ့မြခင်စင်းလေးပေါ်မှာပြေးလွားစော့ကစားနေကြတဲ့မိကလေးနှစ်ယောက်သူတို့လေးတွေရဲ့လက်ထဲမှာတော့စော့ကစားဖို့အတွက်ပြင်းထန်တဲ့ရှားအားနဲ့ပြုလုပ်ထားတဲ့ကြောက်အိုးတွေကို깟ထားပါ යි ခဏကြာမှတော့ကျဲလောင်ပြင်းထန်တဲ့ရှားအားပေါက်ခွေတဲ့အဆုံးမှာတော့ငှားနေတတရှိသေးတဲ့ Cherry လေးကငေတန်ပအောင်အိုပြီးသူမရဲ့မျက်လုံးအဆုံးကိုလက်တစ်ဖက်နဲ့အုပ်ခိုင်းရင်းနဲ့မြေကြီးဖို့ကိုမြှုတ်ခွေလဲချလို့တွားပါတယ်ပျော်ရွှင်စရာကောင်းလာတဲ့သတင်းကျုနေလေးရဲ့ ညနေဆောင်လေးတစ်ခုကတော့ပြောက်အိုးပေါက်ွဲမှုတွေကြောင့်အယုတ်စိုးအကြီးတန်းတွားခဲ့ပါပြီ။ရာဒီဆဝိုင်းကြီးလေးအလီလီပြောင်းခဲ့ခဲ့ပြီးဒီနေ့မှတော့ညနေဆောင်လေးတစ်ခုမှာမျက်မမြင်မလေးချယ်ရီကစတိလက်ကန်ဒူလီကိုအမီပြုတ်ပြီးရန်ကုန်လှေတန်းလက်မကြီးရဲ့တစ်ဖက်ကတကြားတစ်ဖက်ကိုလမ်းဖြတ်ကူးနေပါ යි ။မျက်မမြင်မလေးချယ်ရီနဲ့အတူသူမရဲ့ဘေးမှာစကိတ်စီးနေတဲ့လူငယ်လေးတယောက်ကသူမနဲ့အတူလမ်းဖြတ်ကူးတဲ့အခါမှာ ရှုဒီရဲ့အပြင်မောင်းလာတဲ့ကားစည်းကိုတော့အဲ့ဒီစကိတ်လူငယ်လေးကဂိမ်းမဆိုင်ပဲစကိတ်ကိုအလင်းလိုဆောင်နေစီးလိုက်တဲ့အခါမှာတော့ချယ်ရီလေးရဲ့ထူးခြားတဲ့အချားအယုံကြောင့်စကိတ်တန်တဲ့ကာဘရီအုပ်တန်တို့ကထထူညီမြအတန်အမြည်သွားခဲ့ပြီးလမ်းဖြတ်ကူးနေတဲ့လူတွေရဲ့နှုတ်ဖျားကလည်းအာမေရိကန်မျိုးစုံထပ်ပေါ်လာကြပါလေဒေါ်ပါဒီရဲ့ကွာသတိတို့ကင်လာတဲ့ကောင်မလေးကအမြန်လန်းဆွဲလိုက်လို့မဟုတ်ရင်တော့တူးတန်ကြီးရဲ့နဲ့မြင်အောင်မ တယောက်တစ်ပေါက်နဲ့လူတွေရဲ့စကားအဆုံးမှာတော့妮ကာအမဲအောင်မျက်မှန်တက်ထားတဲ့ Cherry ကိုအဲဒီလူငယ်လေးကကျေးဇူးပါမမရေ Cherry လည်းနှကန်းပါးလေးကိုလွတ်ယုံတာတစ်ချက်ပြုံးပြလိုက်ပြီးသူမရဲ့လက်သေးကစတီးလက်ကင်ဒိုးချောင်းလေးကိုစီးချက်ညင်သာစွာထောက်ရင်းနဲ့လမ်းမရဲ့တစ်ဖက်ကိုဖျက်ပြီးတော့ကူလိုက်ပါတယ်မျက်မှောင်မြင်မလေး Cherry ကသပွဲတိုးလေးလာချပေးတဲ့ကော်ဖီလေးတစ်ခွက်ကိုအသာအယာ gqlgen မိပါတယ်ကော်ဖီခါးခါးလေးကိုတော့ ပြပြပြအရတာခန့်တောက်ရင်သူမတွေ့ကြုံခံစားခဲ့ရတဲ့အကြောင်းတွေအဖြစ်ပြက်တွေကကြောက်စရာကောင်းပြီးမယုံနိုင်စရာဖြစ်လောက်အောင်ပဲတန်ရရာဖြစ်စရာဇဝေဇဝါတွေနဲ့စိတ်ကိုစုံမှုချုပ်ကင်နေစေပါဒါပေမဲ့အမှန်တရားတွေပဲဖြစ်ပြီးအဲ့ဒီအဖြစ်ပြက်တွေကိုပြန်လည်တွေးတောစဉ်းစားရင်းနဲ့မချိပြုံလေးပြုံလိုက်မိပါတယ်မျက်မမြင်မာလေးဖြစ်တာကြောင့်"သမားအမှန်တကယ်တွေ့ကြုံခဲ့ရတဲ့ကြောက်စရာထိတ်လန့်စရာအဖြစ်ပြက်ဇိုးတွေကထူးခြားဆန်းရဲ့လွန်လာပြီးသူမဘဝရဲ့ အတိတ်ကအရေးတွေကကော်ဖီခါးခါးလေးနဲ့အတူစီမြောဝင်ရောက်လို့တွားပါတယ်။တာဝန်ကျဇယဝန်ကြီးက Cherry ရဲ့မျက်လုံးဘောကပတီးတွေကိုတထပ်ပြီးတထပ်ခွာချပြီးတဲ့အခါမှာတော့နောက်ဆုံးမျက်လုံးတစ်ဖက်ဘောကဂွန်စာနှစ်ခုဆွဲပြီးတော့ခွာချလိုက်ပြီးကဲမက်ချယ်ရီဖြည်းဖြည်းချင်းမျက်လုံးကိုဖွင့်ကြည့်။ဟုတ်ပြီလား။ Cherry လေးသူမရဲ့မျက်လုံးတစ်ဖက်ကိုဖြည်းဖြည်းချင်းဖွင့်ကြည့်လိုက်ပါ යි ။မက်ချယ်ရီကျွန်တော်ရဲ့လက်ကအချောင်းကိုကြည့်ပါ။ တိချမြင်ရလားဆရာဝန်ကြီးကသူ့ရဲ့လက်တွေကိုချယ်ရီရဲ့မျက်လုံးရှိကိုပြရင်းနဲ့မြေးလိုက်ပါဟုတ်ကဲ့ဒေါက်တာခက်ရည်ရိုမြင်ရပါတယ်အမြင်အာရုံတွေကမရှင်းသေးဘူးဝါနေသေးတယ်ဆရာဝန်ကြီးလည်းချိန်နေတဲ့အတန်းနဲ့ချယ်ရီကို ఓ ဒါဆိုရင်မက်ချယ်ရီရဲ့မျက်လုံးလေးကိုခွဲစိတ်ကုသမှုအောင်မြင်ပါလိမ့်ဗျနောက်တစ်ပတ်ဆိုရင်မက်ချယ်ရီရဲ့မျက်လုံးအမြင်တွေတည်တည်တသာတိုးတက်လာမှာပါကောင်းကောင်းအနားယူဖို့လိုအပ်တော့ ဒါအနှာယူမှာရပါလိမ့်မယ်။တာဝန်ကျဆရာဝန်ကြီးကချယ်ရီကိုလိုအပ်တဲ့ဆေးဝါးတွေပေးပြီးလိုအပ်တာတွေမှာကြားပေးရတဲ့အတွက်ကြွားသွားတဲ့အခါမှာတော့ချယ်ရီလေးသူမနားနေတဲ့ကုတင်ပေါ်မှာထိထားလိုက်ရင်မိဆက်အနှာယူဖို့အတွက်ဟန်ကိုပြင်လိုက်တဲ့အခါမှာတော့အင်းနေဗီလာမရဲ့ကောင်းလေးတယောက်ရဲ့အတန်းကျောင်းချယ်ရီလေးဝေဝါနေတဲ့မျက်လုံးတွေကိုအသာဖွင့်ကြည့်လိုက်ရင်"မင်းကဘယ်သူလဲ"ကျွန်တော်နာမည်ကတူတူလို့ခေါ်ပါတယ် အိုးတူတူမမရဲ့နာမည်က Cherry မှတ်ထားပေါ့မင်းတတ်ဘယ်လောက်လဲစက်တနေ့ပါမမမင်းကဒီသေးယူငါလူနာလားဘာရောကဖြစ်တာလဲဦးကျွန်တော်ရဲ့ခေါင်းထဲမှာအခြေတစ်ခုရှိလို့အဲ့ဒီအချက်ကိုဖယ်ထုတ်ပြမို့လေရှင်းပက်တယ်။မခွေးရမယ်ထင်နေမမရဲ့နှစ်ယောက်သားလဲအပြန်အလှန်မိတ်ဆက်ကြရင်တူတူလေးက Cherry ကိုနှုတ်ဆက်ပြီးအခန်းထဲကထွက်ခွာလို့သွားပါလေခဏကြာမှတော့ ချယ်ရူရဲ့မျက်လုံးတွေကမျက်စင်ငိုက်မြီးလာပြီးချယ်ရီလေတချိန်တူနှစ်ချိုက်စွာအိပ်ပျော်သွားတာကြောင့်အိမ်မက်မက်ခဲ့ပါရဲ့အိမ်မက်ထဲမှာတော့ကြောင်မွေးဖွေရပုံရိပ်တွေကထိလန့်တုန်လှုပ်စရာတွေနဲ့အတူအော်ဟစ်ငူချွေးတန်းနေနဲ့မှောင်မဲပြီးတော့တခါမှမမြင်မှုတဲ့ပုံရိပ်တွေကိုစိတ်ချောက်ချားစရာကောင်းလောက်အောင်ပဲတစ်ခုပြီးတစ်ခုစက်တိုင်မြင်မက်လို့နေပါရဲ့ကြောက်စရာကောင်းဆုံးနဲ့အထူးခြားဆုံးအိမ်မက်ကတော့မိတော့တူရဲ့ကြားကဆိုင်းဘုတ်အနီရောင်တစ်ခုကိုဆိုင်းဘုတ်ပေါ်မှာတော့ စလုံးတလုံး013ဆိုပြီးတော့ရေးထားပါရင်အရင်စိုင်းမုတ်ကိုမိလောင်နေတဲ့အချိန်မှာတော့ပူပြင်းလာတဲ့မိတော့အပုံငွေတွေကချယ်ရီရဲ့မျက်နှာကိုဖျက်ခနဲလှမ်းပြီးတော့ဟတ်လိုက်တာကြောင့်ချယ်ရီလဲကြောင်နေပြီးတော့ជីနေရကတစ်ချက်စူးစူးဝါးဝါးអော်လိုက်ပြီးနောက်ကိုဆုတ်လိုက်ပါရင်ချယ်ရီလဲထိတ်လန့်တုန်လို့သွားနေအိမ်မက်ဆိုးကနိုးထလာတဲ့အခါမှာတော့ဇောချွေးတွေနဲ့တကိုယ်လုံးရွှဲနေလို့နေပါတယ်ဖေဖေဘုရားကြောက်စရာကောင်းလိုက်တဲ့အိမ်မက်ဆိုးပဲ အလိုငားရဲ့မျက်နာကအိမ်မက်ထဲမှာမီဟက်ခင်ရတဲ့အတိုင်ဖူးနေပါလားဘလို့ဖြစ်တာပါလဲထူးဆန်းလိုက်တာချယ်ရီလေဥဆက်ပူလောင်ဖြစ်နေတဲ့တူမရဲ့မျက်နာကိုလက်တစ်ဖက်နဲ့ဂရင်တွေပုတ်တက်ကြည့်ရင်တကိုယ်လုံးတုန်ယိလို့ကြောက်စိတ်တွေကစိုးမိုးလို့နေပါလေထူးဆန်းတာကတော့အဲ့ဒီအိမ်မက်ဆိုးကညစဉ်ညတိုင်းတူမဆီကိုရောက်လာနေပြီးဒီလိုမှပဲချယ်ရီရဲ့ဖုန်းကဟယ်လိုဟယ်လို ညီမလေးခြေရီလားဟုတ်ကဲ့မမမေရီလားဟုတ်တယ်ညီမလေးနေကောင်းတယ်နော်မမအခုညနေမှလေးစိတ်ကိုယောက်မယ်ယောက်တာနဲ့ညီမလေးစီတမ်းမိလာခဲ့မယ်မမပင်ပန်းနေပါမേအခန်းကိုအရင်သွားအနားယူပြီးမှနောက်နေမှနှတ်မှာပဲညီမလေးကိုလာတွေ့ပါညီမလေးရဲ့မျက်လုံးအချိန်นี้ကောင်းတယ်ဘာမှမဆိုးရင်နေနော်အေးအေးညီမလေးအစီအစဉ်ကောင်းတယ်ဒါပဲနော်ညီမလေး ချယ်ရီရဲ့တဦးရီတော်အမားဖြစ်သူမေရီကအလုံကိစ္စရင်းနဲ့ပြည်ပနိုင်ငံကိုခရီးလွန်နေရာကနေဒီနေ့ညနေမှာတော့မြမနိုင်ငံလေးစိတ်ကိုပြန်လေရောက်ရှိတော့မှာပါချယ်ရီအဖေကတော့အယန်းကိုဝမ်းသာသွားပြီးအားကိုးစရာအမားတယောက်တည်းရှိခဲ့တာပါတူတူဆိုတဲ့ကောင်လေးကသူမစီကိုရောက်မလာတာတပတ်လောက်တောင်ရှိနေပါပြီအဲ့ဒီကောင်လေးနေကောင်းရဲ့လားချယ်ရီတယောက်တူတူကိုတပတ်လောက်မတွေ့တာနဲ့စိတ်ပူနေမိပါတယ်ဆေးပလင်းကိုဖွင့်ပြီး စိတောဖို့ထွဲ့လော်ဝါတဲ့ထရင်နဲ့တူတူစီကိုစိတ်တွေကရောင်းနေမိပါ යි ဟူးဒီနေ့ညမှာထထူးချာချာဒီကောင်လေးကို봐လို့များတတိရှာနေမိပါလေတူတူလေးနေကောင်းပါစေဂျယ်ရီတယောက်ကတပြင်းတစ်ချက်ကိုမှုတ်ထုတ်လိုက်ရင်တူတူလေးအတွက်ဆူတောင်းပေးနေမိပါတယ်ဒီနေ့ကသူမစီကိုလာတွေ့ပြီးအပေးအစကားပြောတဲ့မိ쇠တင်ကဟရီနဲ့ဒိုင်းခံအိတ်ခံစကားပြောနေရတဲ့ဂျယ်ရီက เป็นแม้นี่ล่ะจ้ะทีนี้ญาณีมาတော့ซ้อๆอนาอยู่เหมือนဆိုတဲ့အတွေးတွေเนี่ยတောက်ထားတဲ့စေးအချိန်ကြောင့် Cherry ရဲ့မျက်လုံးတွေကအိပျော်ဖွောတွေအာရုံနေပါတယ်ခဏကြာမှာတော့ Cherry လေးနှိမ့်ချိုက်စွာအိမ်မေါ်ကြာသွားပါတယ်မမတူတူမင်းနေကောင်းသွားပြီလားဟုတ်ကဲ့မမကျွန်တော်ကောင်းနေတာအစ်ကိုထုတ်ပြလိုက်ပြီလေအခုမမလည်းမျက်လုံးကောင်းကောင်းပြန်ပြီးတော့မြင်ရပြီဗောဟုတ်တယ်တူတူမမရဲ့မျက်လုံးကလူကောင်းတိုင်းပြတ်မြင်နေရပြီလေ ဝဲနာပါလေမမရေအခုမမကိုတူတူကလာပြီးတော့နှုတ်ဆက်တာကျွန်တော်တွားရတော့မယ်မမမမချယ်ရီလေတူတူကိုပြန်ပြီးတော့နှုတ်ဆက်ချိန်မရတော့အောင်အဖြစ်ပြက်တွေကမြန်ဆန်လုံလာပါလေချယ်ရီကိုနှုတ်ဆက်ထွက်ခွာသွားတဲ့တူတူလေးကိုတော့ဒူဘုံတရံအေးိမ်မဲတခုကအလွန်ကိုလှင်မြန်လာတဲ့အရှင်ဟုန်နဲ့ဆွဲပြီးတော့ခေါ်သွားတာကြောင့်ချယ်ရီလေထိတ်လန့်တုန်လှုပ်လှဆွားနဲ့အံဟာတိမိရောကြံ့ရဲခဲ့ပါလေဒီနောက်မှတော့စိုးရိမ်စေးအပြင်းနဲ့ တူတူစီကိုအေးမဲကြီးကပాသွားပြီးအရင်နောက်ကိုပြေးလိုက်ရင်တူတူကိုလေဩခေါ်နေမိပါတယ်တူတူရေတူတူပြန်လာခဲ့လိုက်မသွားနဲ့တူတူအာကုံခေါ်ရင်းနဲ့ချယ်ရီတယောက်အေးညာကနေနှိုးထားလို့လာခဲ့ပါလေဖေဖေဗျာတူတူလေးနေကောင်းပါစေဘာမှမဖြစ်ပါစေနဲ့မဖြစ်ဘူးမဖြစ်ဘူးတူတူရှိတဲ့အခံကိုသွားကြည့်အောင်ပါပဲနှုတ်ကနေတဖွားဖွားရေရွတ်ရင်းအေးညာထက်ကထားလိုက်ပြီး တူတူစီကိုထွက်လာမိပါလေတူတူလားညာကပဲဆုံးသွားပြီတူတူအခန်းထဲမှာရှိတဲ့တောင်ဝင်ကျသူနာပြုဆီယားမားရဲ့ကြိုးစကအဆုံးမှာတော့ချယ်ရီလေးဆီမကောင်းလွန်းတာနဲ့တုန်တုန်ယီယီဖြစ်သွားခဲ့ပါလေချယ်ရီကတူတူအတွက်ဝမ်းထဲလွန်းတာနဲ့မျက်ရည်တွေထွက်ကြမလာအောင်စိတ်ကိုတင်းထားခဲမိပေမဲ့ဘယ်လိုမှမရခဲ့ပါချယ်ရီရဲ့မျက်ဝန်းနှစ်ဖက်စီကမျက်ရည်တွေကအလိုလိုရှန်ထွက်ကြလာပြီးမျက်ရည်တွေကိုလက်နဲ့တို့လိုက်ရင်း အပြေဒီပိုင်း ਨੇ သူ့နားနေတဲ့အခန်းလေးကိုထွက်လာခဲ့ပါတယ်ချယ်ရီလေသူမရဲ့ခရင်းမောမှာထိုင်နေရင်းနေတွေးပြီးတော့ပုန်နေမိပါတယ်သူမရဲ့မျက်လုံးတစ်ဖက်ကိုလက်နဲ့ခြံတွေပုတ်တက်ရင်ထူးဆန်းလိုက်တာငါငါရဲ့မျက်လုံးနှလုံးကပြောင်းမြင်ရပါဘယ်အိမ်မက်စိုးတွေနမိတ်စိုးတွေကိုမြင်မဲ့နေပါရောလာဖျားရီငါရဲ့ဒီမျက်လုံးတွေကမှူးမဲရေလာငါစိတ်ထင်လိုမယ်လာ ပြစ်နေပါဘူးလေနှိုက်ဆိုင်တာပဲဖြစ်မှာပါချယ်ရီရဲ့အတွေးသားတွေကအဆုံးမှာတော့တပြင်းကိုခြလိုက်မိပြီးဆေးရုံကဆင်းမနေဖြစ်လာကြတော့ပြင်စင်စရာရှိတာတွေကိုပြင်ဆင်ဖို့အမားဖြစ်သူမေရီစီကိုဖုန်ဆက်ခဲ့ပါတယ်ချယ်ရီဆေးရုံကဆင်းလိုက်တာနဲ့စီဝါရဲ့အနမ်းသက်ကင်းရှင်းတဲ့ပြင်မလေးလူတွေလက်ဆက်တဲ့လူကိုရှူသွင်းလိုက်ပါတယ်သူတို့နေထိုင်ရာကွန်တို့တိုက်ခန်းတွေရဲ့အောက်ကိုကားလေးကိုမောင်းနှင်ပြီးကားရဲလိုက်ပြီးတော့ tụ 마루နေတိုင်းနဲ့အခန်းကိုသွားဖို့ ఢ<li> ကရှေ့မှာရက်လိုက်ပါဒီလိုမှပဲချယ်ရီတို့ညမာနှောင်ရဲ့မနီမဝေးတနေရာမှာတော့ဆယ်နှစ်ရွယ်ကလေးငယ်တစ်ယောက်ကထိုင်နေတာကြောင်းချယ်ရီလေးမမမီဟိုနောက်မှာကလေးတစ်ယောက်ဗာထိုင်လုံနေရလဲမသိဘူးနော်ရှုပ်ကလေးကတနာစရာလေးမျက်နှာငယ်လေးနဲ့မီရီကတော့ချယ်ရီပြတဲ့ညောင်ကိုလှမ်းပြီးကြိလိုက်တော့ဘဲကလေးတစ်ယောက်မှာကိုမတွေ့ရပါဘူး ထဲ့ညီမလေးငါဘာမှလည်းမမြင်ရပါလားဟိုမာလီမမရယ်ချယ်ရီလက်ညိုးထိုးပြတဲ့နေရာကိုမေရီတယောက်ထက်ပြီးတော့တေချာကြည့်မိပြန်ပါလေညီမလေးမျက်လုံးကောင်းခါစားမလို့ထင်နေမမဘာမှမတွေ့ရဘူးကဲကဲဓာတ်လီကားရဲဝင်တော့အခန်းထဲရောက်ရင်ရေအေးရင်ချိုးဆော့ဆော့အနားယူတော့ဟုတ်ပြီလားမေရီကတော့ချယ်ရီပြတဲ့နေရာကိုထက်ပြီးတော့ကြီးလိုက်ပြိမိစက်သိန်းညစ်တဖြည်းဖြည်းထားလာပြီးစကားစဖြစ်လို့ ညီမဖြစ်သူရဲ့လက်ကိုတင်းတင်းဆုပ်ကိုင်ရင်းဒယ်လီကာရေကိုပြေးဝင်လိုက်ပါတယ်။ဒီနောက်မှာတော့ဒယ်လီကာခလုတ်ကိုနှိပ်လိုက်ပြီးမေရီကတော့ချယ်ရီရဲ့မျက်နှာကိုတေ့ချသောဆိုက်ကြည့်ရင်းနဲ့ညီမချယ်ရီလေးကငယ်စဉ်တည်းကနေပြီးတော့မပြောတတ်မှန်းလေသိတာနေတာကြောင့်ချီတီပြတဲ့အဲ့ဒီကလေးကဘာလဲဝွင့်ညင်ဆိုလာလားဝွင့်ညင်ကိုဘာကြောင့်ညီမလေးကပဲမမြင်ရတာလဲ။"သမားဘာကြောင့်မမြင်ရတာလဲ"ဆိုပြီးစားရီစားတီဖြင့်တွေးတော်ရင်သူတို့ညီမနှစ်ယောက်လေ တီထိုင်ရာတိုက်ခန်းရှိကိုရောက်လာခဲ့ပါလေတိုက်ခန်းရှိကိုရောက်တဲ့အခါမှာတော့ငေစဉ်ကလေးရွေကဆပီအလင်းမရရှာတဲ့မျက်လုံးနှလုံးကအလင်းကိုပြင်းပြပြရတဲ့အတွက်ကြောင့်ဝန်းသာကြောင်ထထူထမြပျော်ရွှင်ရကြောင်လာရောက်အပိနှုတ်ဆက်ကြတဲ့မိဆွေဆွေမျိုးမိဆွေရဲ့အပေါင်းအသင်းတွေကိုတွေ့ဆုံနှုတ်ဆက်ဧည့်ခံနေတာကြောင့်ချယ်ရီလေးနားချင်းအောင်မရလောက်အောင်ဖြစ်နေပါလေအဲ့ဒီဒီပြန်သွားတဲ့အခါမှာတော့ချယ်ရီလေးရှီချိုးဖို့အတွက် ခြေချိုခန်းရှိရာကိုထွက်လာခဲ့ပါလေ။ရေမချိုးခင်မှာတော့ခြေချိုခန်းထဲမှာရှိတဲ့မှန်ရှိမှာရက်လိုက်ရင်မှန်သားပြေမှာမြင်နေရတဲ့သူမရဲ့မျက်နှာကိုကြည်လိုက်မိပါတယ်။မိမိရဲ့မျက်နှာပုံရိပ်ကိုမိမိကိုယ်တိုင်ပြန်ပြီးတော့မြင်နေရပေမဲ့သူမရဲ့စိတ်ထဲမှာတော့တံတရာဖြစ်နေမိပါလေ။အဲ့ဒီတံတရာတွေကတစားနဲ့တစားပို့ပြီးတော့ကြီးထွားလာခဲ့ပါလေ။အလိုဒါဒါင ਾਇ ရဲ့မျက်နှာပေါ်မှာရှိတဲ့ काय မျက်လုံးနှလုံးမဟုတ်ရလားငါ့ကောငါပြောင်းကြည့်နေတယ်မျက်လုံးတွေကသစိမ့်ဆန်လိုက်တာရွှန်းထောက်တီမှာမျက်ရည်တွေစွတ်စွတ်နေပါလားဒါဒါငါမဟုတ်ဘူးငါလုံးဝမဟုတ်ဘူးနေနေဘာတူလဲဘာလို့ငါ့ကိုဒုက္ခပေးနေရတာလဲပြောအခုပြောဖ يا ဖ يا चेरी လေမှန်နေမှာပြန်ပြီးတော့မြင်နေရတဲ့ သူမရဲ့ပုံရိပ်မျက်နှာကိုတန်ရီယာဖြစ်ပြီးစိုက်ကြည့်တန်ရီယာ ਨੇ စိုက်ကြည့်နေတဲ့အချိန်မှာတော့သူမရဲ့စိတ်နဲ့သူမရဲ့မျက်နှာကတသားတည်းမကျတယ်လို့ခံစားနေမိပါတယ်။မှန်ပုံရိပ်ထဲကမျက်လုံးနှလုံးကလည်းသွေးမျက်ရည်တွေစို့စို့လာပြီးနှခမ်းတွေကတလုံးလုံးနဲ့ပါစကားတွေပြောချင်နေလေမသိသူမမဟုတ်တာကတော့သိကြနေပါလေ။ Cherry လည်းမှန်ထဲမှာပုံနေတဲ့ပုံရိပ်ရှင်အမျိုးသမီးငယ်ကိုစိုက်ပြီးကြည့်ရင်းနဲ့သွေးပြည့်လူမတဲ့ထိတ်လန့်တုန်လှုပ်လာပြီး သေးပြဲ့ခြောက်ချားစရာအတန်ဆူးစူးနဲ့အိုဟေးလိုက်တဲ့အခါမှာတော့သူမရဲ့အမားဖြစ်သူမေရီကိုអော်ပြီးတော့ခေါ်လိုက်မိပါ යි အားအမလေးကယ်ရူပူပါအမကြီးအမမေရီလာပါဦးမိဖို့ចំထဲမှာခြေပြုတ်ဂျော်လုံနေတဲ့မေရီလေညီမဖြစ်သူရဲ့ထိတ်လန့်တုန်လို့ခြောက်ချားစရာအသံကြောင့်တထင်းမှခိုင်ထားတဲ့ပခင်းက ጓ န်းကနေညောင်းပြုတ်ကျသွားပြီးညီမရှိရာရေချိုးခန်းလေးကိုအပြေးလွှားလာခဲ့ပါတယ်ညီမလေး ဘာဖြစ်တာလဲမမညီမလေးကိုကဲပါဦးညီမလေးတိတ်ကြောက်တာပဲမမရေဟွန်းငိုပါနဲ့ညီမလေးရေဒီလောကကြီးထဲမှာဒီကမ္ဘာလောကကြီးထဲမှာမိမာရေဆုံးပါသွားပြီးတဲ့နောက်ဆွေမျိုးအရင်းချာဆိုလို့မမနဲ့ညီမလေးနှစ်ယောက်ပဲရှိတော့တာမမတို့ဖြည်းဖြည်းချင်းပြော့ပြနော်မေရီကတော့ကရုန်းငင်ရဖြစ်နေတဲ့ချယ်ရီရဲ့ပခုံးလေးပုံကိုတပတ်ဆောင်လေးခြုံပေးရင်းနဲ့နှွိထွေးစွာဖက်ထားပြီးမေးလိုက်ပါလေမမမေရီ ညီမလေးရဲ့ဓာတ်ပုံရှိလားခဏပြပါနော်။ဘာဖြစ်လို့လဲညီမလေးရဲ့ရှိတာပေါ့။ညီမလေးနဲ့မမတွဲရိုက်ထားတဲ့ဓာတ်ပုံရှိတယ်။ခဏနော်မမသွားယူလိုက်အောင်မ။မီရီလေးရီရှူခန်းထဲကထွက်တော်ခဲတာနဲ့ချယ်ရီကသူမရဲ့မျက်နှာကိုမှန်ထဲမှာစိုက်ကြည့်နေမိပါရဲ့။မှန်ထဲမှာပုံနေတဲ့မိကလေးရဲ့ပုံရိပ်ကသူ့ရဲ့မျက်ရည်တွေနဲ့စို့စို့နေပြီးအဲ့ဒီမျက်ဝန်းစုံနဲ့ကြည့်နေပြီးရအောင်တော့ရုဒိယရဲ့ချယ်ရီရဲ့လက်တွေကမာကျော်တက်မာလာပြီး ချယ်ရီရဲ့မျက်လုံးအိမ်လေးကမျက်လုံးနှလုံးကိုအတင်းကုပ်ဖြဲထိုးတော့မဲ့ပုံစံနဲ့ကြမ်းတမ်းစွာပဲလက်တွေကရံပြို့လိုနေပါလေချယ်ရီလည်းရှိသမျှအင်အားတွေကိုအသုံးချရင်းနဲ့ဒူမားရဲ့လက်တွေကိုရံမှန်ပြုတ်နိုင်စေဖို့အားတင်းထားပါတယ်ဒူမားရဲ့ကိုဘောကဒူမားမဟုတ်တဲ့လနဲ့ချောင်းရဲ့တိုက်ခိုက်ခဏရခြင်းကိုလည်းအံဩနေခြင်းဖြင့်မယားတော့အောင်ထိတ်လန့်တုန်လှုပ်စွာနဲ့ရုန်းကန်နေတဲ့အချိန်မှာတော့အမားဖြစ်သူမေရီကရီချူကန်းလေးကိုပြောင်းဝင်လာပြီးဒူမားရဲ့လနဲ့ချောင်းက ပုံမှန်ပြန်ပြီးတော့ဖြစ်သွားပါလေ။ Cherry ရော့ဓဗုံ Cherry လေမေရီလက်ထဲကဓဗုံကိုဖြက်ခနဲဆွဲယူကြိလိုက်ပြီးမှတ်နေမှပုံနေတဲ့သူမရဲ့ပုံရင်နဲ့တိုက်ကြည့်ပါလေ။ဟင်မဟုတ်ဘူးဒါဒါညီမလေးရဲ့ပုံမဟုတ်ဘူး။မမဒီမှာကြည့်စမ်းတူလို့လား။ဒါညီမလေးရဲ့မျက်လုံးအကြည့်မဟုတ်ဘူး။ပြီးတော့နှခမ်းဒါညီမလေးရဲ့နှခမ်းမဟုတ်ဘူး။တိတ်စားကြည့် တိချာជីမမမီရီကတော့မှန်နှဲမပုံနေတဲ့ပုံရိပ်နဲ့ချယ်ရီရဲ့မျက်နှာကိုတေချာရှင်ပြီးတော့ကြည့်မိပါတယ်အဲ့ဒီလို့ရှင်တွေ့ကြည့်ရှုရင်းနဲ့မျက်စိပြက်မျက်နှာပြက်နဲ့နှုတ်ခမ်းဖောက်ဖောက်လေးရေရွရင်အလိုဟုတ်ပါယဘာဖြစ်လို့မတူနေရလဲဒါဒါဆိုရင်မှန်နှဲမှာထင်နေတဲ့ပုံရိပ်ကအမလီညီမလေးရင်ဒီဒီပုံရိပ်ကချယ်ရီရေမချုံးနေအောင်လာ နောက်အဝတ်စားလေးပြီးအမားတို့ညီမနှစ်ယောက်မျက်ကြည်လွာအလှရှင်ကိုဆေးရုံမှာပြန်ဆောင်စမ်းပြီဘယ်သူလဲဘာလို့ဒီလိုထူးဆန်းမှုတစ်ခုဖြစ်နေရတာလဲညီမနှစ်ယောက်လည်းမျက်စီခွဲစီအထုကူဆရာဝန်ကြီးစီကိုမျက်ကြည်လွာဆောင်သမ်းဖို့တွေ့ကောင်းမောင်းပြီးတော့ထွက်လာခဲ့ပါတယ်ချယ်ရီကတော့ကောင်းမောင်းနေတဲ့သူမရဲ့အမအကိုသူမစီကိုမျက်ကြည်လွာရောက်ရှိလာတဲ့ချိန်မှာစလို့သူမရဲ့အိမ်မက်စိုးတွေအတိတ်နိမိတ်စိုးတွေကိုပြောပြနေမိပါတယ်မေဘီကတော့သူ့ရဲ့ညီမဖြစ်သူ ချယ်ရီရဲ့ဇကားတွေကိုနားထောင်ရင်ကဘာလောကကြီးကထူချာစမ်းညံမှုတွေနဲ့ပြည့်နေနေလေတဘာဝလုံးဖြစ်ရက်တွေအမှန်တကယ်ရှိတဲ့အကြောင်းကိုတော့ချယ်ရီရဲ့မျက်ကြည်လွာကတက်တည်ပြနေပါလားလို့လေတွေးနေမိပါယဈယုံကိုရောက်တဲ့အခါမှာတော့တောင်ဝင်ကျဆရာဝန်ဖြစ်သူဒေါက်တာဆိုးသိန်းရဲ့အကူအညီနဲ့မျက်ကြည်လွာအလူရှင်ရဲ့နေရက်လိမ့်စာဆုံးရှုံးကြီးလိုက်တဲ့အခါမှာတော့ဝိလန့်ခောင်းနေတဲ့တောင်ပေါ်မြို့လေးတစ်မြို့ဖြစ်နေပြီးဒေါက်တာဆိုးသိန်း ਨੇ ချယ်ရီတို့လေ စင်မျိုးချင်းလိုရှင်ကြီးလိုတော်ပါတယ်။ချယ်ရီပြောပြနေတဲ့အဖြစ်အပျက်အကြောင်းရတွေကိုအစကနေအဆုံးထိုင်ပြီးတော့နားထောင်နေတဲ့ဒေါက်တာဆိုးသိန်းလေးမယုံတယုံနဲ့နားမလည်တဲ့ပုံစံနဲ့ချယ်ရီကိုမျက်မှောင်ကုတ်ပြီးစိုက်ကြည့်နေတဲ့ခါမှာတော့"ကျွန်မပြောပြတဲ့အဖြစ်အပျက်တွေကအမှန်တွေပါပဲဒေါက်တာရေ။""ဒီမျက်ကြည့်လားကျွန်မစီစားရောက်ကလေးကကောင်းကောင်းမအိပ်ရဘူး။""မှန်လိုက်တဲ့အိမ်မက်ဆိုရီ။ဒီမျက်ကြည့်လားပိုင်းရှင်မ" ပြေတနာတခုခုရှိနေပုံရတယ်လို့ကျမစက္ကံစားမိနေတဲ့ဒေါက်တာဟိုမက်ချယ်ရီရဲ့မျက်ကြည်လွှာကမက်ချယ်ရီနဲ့ကိုယ်ပိုင်းပြစီဖြစ်နေပြီလေအရင်ပိုင်းရှင်ရဲ့ပြဿနာเนี่ยမပတ်တတ်ပါဘူးဗျမက်ချယ်ရီရဲ့မျက်ကြည်လွှာကစီးပိညာသဘောအရအလုံးကโอเคပါတယ်ဟုတ်ပါတယ်ဒေါက်တာကျမရဲ့မျက်လုံးကအရာဝတ္ထုမှန်တဲ့မြောက်ကောင်းကောင်းမြင်ရပါတယ်ကျမပြောပြနေတဲ့သဘောကမျက်ကြည်လွှာကမကောင်းဘူးလို့ပြောပြနေတာမဟုတ်ပါဘူးကျမ တာမန်လူတွေမမြင်နိုင်နဲ့တာမန်လူတွေမဖြစ်နိုင်နဲ့မမြင်နိုင်တဲ့จุတင်နှမိတ်တွေကိုအိမ်မက်ထဲမှာจุတိနေတယ်လို့မျိုးပါတောက်တာဒီလိုကိစ္စမျိုးကျမမျက်လုံးမမြင်ခင်ကမဖြစ်ဘူးပါဘူးဒီမျက်ကြည်လွှာကျမစီရောက်လာမှဒီပြသနာနဲ့ရင်ဆိုင်နေရတာဒေါက်တာဒေါက်တာသုံးသိင်းလေချယ်ရီရှင်းမြတ်မှပဲပုံပြီးတော့ရှုပ်ထွေးလာတဲ့ပုံစံနဲ့တပြင်းမောကြီးတစ်ခုကိုရှိုက်ထုတ်ရင်မက်ချယ်ရီက အခုမှမျက်လုံးမြင် गा စားဆိုတော့မရှိတဲ့အရာတွေကိုရှိတယ်လို့ထင်နေတာမျိုးလားချယ်ရီတို့ညီမနှစ်ယောက်လေဒေါက်တာဆူသိိ့နဲ့အခြေအတင်ဘာမှမပြောလိုတာနဲ့တရောက်မျက်နှာတရောက်ကြည့်ဖို့ပြန်မှု့တည့်အချက်ပြလိုက်ပါလေညီမနှစ်ယောက်လေတိုင်ပင်မှထားပိုင်နဲ့ဂျိုင်းညိုရက်လိုက်တဲ့အခါမှာတော့ဒီမှာမက်ချယ်ရီနဲ့မက်မီရီခမည်းတော်ညီမနှစ်ယောက်လက်ကြည့်လွာကိစ္စဆုံစမ်းဖို့ခရီးထွက်မယ်ဆိုရင်ကျွန်တော်ပါလိုက်ပြစေဗျာခမည်းတော်နှစ်ယောက်တခါမှမရောက်ဖူးတဲ့ဒီသာကျွန်တော်ကယောက်ျားလေးဆိုတော့ ကျွန်တော်ပါရင်အဲ့ဒီမျက်ကြည်လွာကိစ္စကျွန်တော်လည်းတိတ်တိတ်ကွယ်ကွယ်သိကျင်နေပြဒေါက်တာပိုင်းဒီခရီးစဉ်ကပိုးပြီးအဆင့်ပြေသွားတာပေါ့ဒီလိုနဲ့၃လောက်သားလေးခရီးသွားမယ့်နေ့ကိုတိုင်ပင်ကြပြီးညမှာ၂လဲဒေါက်တာဆိုးသိန်းစီကပြန်လာခဲ့ပါချယ်ရီတို့ရောက်လာတဲ့တောင်ပေါ်မြို့လေးတစ်ချက်မှာတော့မြူခိုးတွေမှိုင်းမှိုင်းဝေဆိုင်းနေပြီးတာယာကြည်နူးစရာမြို့လေးဖြစ်နေပါလေချယ်ရီတို့ကားလေးကလိုရာခရီးကိုတစနဲ့တစချိနေဝင်ရောက်လာပါတယ်ဒေါက်တာ ခနကားကိုအရှိန်လျှော့လိုက်ပြီးချယ်ရီကအချက်ပြလိုက်ပါတယ်။ရဲမတလျှောက်မှာတော့မီးလောင်ခန်းသားရတဲ့အဆောက်အုံတစ်ခုကိုတွေးရပြီးကားကိုခနရက်လို့တုံးယောက်သားလဲကားလေးကနေစူဆန်နေမိပါယ်။ခလန်လန်းမှာတော့ရွာလေးတစ်ရွာကိုနေမုန်ရရဲ့ဂျားမားတွင့်နေရပါတယ်။ချယ်ရီရဲ့စိတ်ထဲမှာတော့မီးလောင်ထားတဲ့မီးလောင်မြီးက"တူမအိမ်မက်သေးကမီးတွေတောက်လောင်နေတဲ့အလွတ်ရုံကြီးတစ်ခုလို့ထင်နေမိပါတယ်"။ဒီတော့မှပဲ လူလက်ပိုင်းရယ်ယောက်ျားတစ်ယောက်ကစပိန်နင်းလာနေတာကိုတွေ့တာနဲ့ချယ်ရီလေအရင်လူကိုလှမ်းပြီးတော့အိုးလေဒီရွာထဲမှာဒေါ်မြတ်လာဆိုတဲ့အမျိုးသမီးရှိလားသူ့ရဲ့သမီးကယူပါသိန်းဆိုလားရှိတယ်ရှိတယ်ရှိကိုကားဆက်ပြီးတော့မောင်းသွားဟုတ်ပြီလားချယ်ရီလေဘာမှဆက်မမင်းပြတော့ပဲရွာဘက်ကိုတဖြည်းဖြည်းချင်းမောင်းနေပါလေရွာလေးကိုကောင်းဝဲလာတာကိုတွေ့တဲ့အခါမှာတော့ကလေးလူကြီးတွေကထူးဆန်းအံ့ဩတဲ့မျက်နှာတွေနဲ့ ငင်းငံပြီးတော့ဝိုင်းကြည့်နေကြပါလေဒေါက်တာဆူသိန်းလေကားတကားကိုအသာဖွင့်ဆင်းလိုက်ပြီးအနီးမှရှိတဲ့မိမတယောက်ကိုအတော်ဒီရောမာနေတဲ့ ዶ မြက်လာကိုတိလာပြဟိုရှိမှာဟိုအိမ်လေးတွေ့လားအဲ့ဒီမျိုးသမီးလက်ညိုးထုပြတဲ့အိမ်ကိုကြည်လိုက်တော့အသာဖြူဖြူနဲ့မိမတယောက်ရက်ပြီးကြည့်နေပြီးဒီမျိုးသမီးကိုမြင်လိုက်တာနဲ့လက်ညိုးထုပြနေတဲ့အမျိုးသမီးလေးကြောက်လန့်နေတဲ့အမူအရာနဲ့ထွက်သွားခဲ့ပါလေဒေါက်တာဆူသိန်းကတော့ချယ်ရီနဲ့မေရီကို ကဲမချယ်ရီနဲ့မမီးရီဒီရွာကလူတွေကတခুঁခုကိုကြောက်နေတယ်လို့ပဲဗျထူးဆန်းမှုတော့နေနေရှိနေပြီပြစ်မဲ့လေတွေ့ထားပြီဆိုတော့ကဲသွားကြစို့ဗျာဒေါ်မြလကနေတိုင်းနဲ့ပြင်အောင်အင်အိုလေးရဲ့ရှိကိုသူတို့သုံးယောက်သားခြေချလိုက်တယ်ဆိုတာနဲ့ဒေါ်မြလလည်းခပ်ပြုံးပြုံးမျက်နှာနဲ့စီးကျူရင်မင်းတို့ရောက်လာမဲဆိုတာကိုအတော်ကြူပြီးသိနေတယ်လေဘယ်နေ့ရောက်လာမလဲလို့မျှော်နေတာကြားပြီကဲကဲ ပါတိချင်လဲအခုညကြီးလွာ ਨੇ ပတ်သက်ပြီးဘာပြေတနာများရှိတယ်လဲအတော်ကိုပြောပြပါချယ်ရီကတော့ညကြီးလွာရောက်ရှိလာတဲ့ချိန်မှာစပြီးသူမရဲ့အိမ်မက်ဆိုးတွေရောက်ရှိလာပုံကိုပြောပြဖြစ်ပါတယ်ဒီခါမှာဒေါ်မြလှကညကြီးတွေစီကြလာပြီးသူ့ရဲ့သမီးယူပါသိမ့်ရဲ့ဓားပုံလေးကိုထုတ်ပြတဲ့ခါမှာတော့ဟုတ်တယ်အတော်ဒီဓားပုံကမင်းကလေးပဲသူ့ရဲ့မျက်နှာကမှန်ထဲမှာပေါ်တဲ့ပုံရိပ်အတိုင်းမှာ ဒီမျက်နာမှာဒီမျက်နာအစ်စ်ပဲအတော့သမီးမှာဘာအခက်ခဲဖြစ်နေလဲမသိဘူးချမကူမှန်နေရသူ့ပုံရဲကတခုခုပြောနေရဲ့အတော့ဟုတ်ပါတယ်သမီးပြောသလိုပဲအတော့သမီးကသူ့ဘဝအကြောင်းကိုပြောပြနေတာပါ။သူကတည်ဆုံးသွားပြီပဲတော့ရဲ့အသက်ရှင်မြည်ကြံ့ရခဲ့တာဆိုလို့သူ့ရဲ့မျက်ကြည့်လွားလေးတခုပဲရှိတယ်။အဲ့ဒီမျက်ကြည့်လွားကလည်းသူ့များရဲ့ကိုယ်နဲ့ဆက်ပြီးတော့အသက်ရှင်ရဲ့ဒီနေရလား ဒီမျက်ကြီးတော်လေးကဘာလို့ပြောချင်နေတာလဲ။သမီးရဲ့အချောင်းကိုအတော်ပြောပြပါမယ်။အတော့ရဲ့သမီးလေးကဝေးရာပါထူခြားတဲ့အာယုံတစ်မျိုးရှိ။သမီးကလူတယောက်တစ်စုံတစ်ခုအနည်းငယ်တစ်ခုခုနဲ့ကြုံတွေ့တော့မယ်ဆိုရင်မှော်ဝင်နေတယ်လို့ဖြစ်နေတဲ့သူမျက်လုံးကအလွန်လျင်လာတယ်။ "तू ကအချိန်မီသတိပေးတာပေါ့။"တချို့ဆိုရင် "तू သတိပေးလိုက်လို့" အန်ဒီယ ja so ေဆက်ကွင်းကလွတ်သွားတာရှိသလိုမယုံကြည်ရတဲ့အတွက်ခံလိုက်ရရတဲ့သူကြီးလည်းရှိရယ်ဒါကိုတချို့ကမကောင်းတဲ့အတတ်ပညာတတ်တယ်ဆိုပြီးစွပ်စွဲကြတယ်ဆုံးလို့လို့ပြောကြင်ကြတယ်တမီကအပြစ်မရှိပါဘူးသူတိတာသူမြင်တာကိုမတိချင်းအောင်ဆောင်းနေလို့ရရတာ ਨੇ မနေနိုင်ရှာဘူးအန်ဒီယေကြာရောက်တော့မဲ့လူတွေကိုတရိပ်ပေနှိုးစော်တတ်တာသူအတွက်အမာတစ်ခုပဲပေါ့တနေတော့ ရွာစုံမှာရှိတဲ့မဟုတ်ငယ်လုပ်တဲ့အလုံယုံမှာမီးလောင်မှုဖြစ်မလို့ကြိုသိနေရတဲ့အတွက်သွားပြီးအော်ဟစ်တဒိပေးရှာတယ်လေ။ဒါကရွာထဲကလူတွေကစုံမှဆိုပြီးစွတ်စွဲအလုံယုံပိုင်ရှင်ကလည်းမယုံဘူး။အတော်နဲ့အလုံသမအချို့ကယုံကြည်တယ်။အလုံယုံနေကအချိန်မီထွက်ပြေးကြလို့မတိပဲလွတ်လာတာကိုအလုံယုံနေမှာကြံ့နေတဲ့လူတွေတယောက်မှမလို့ဘူး။အကုန်မီးလောင်ပြီတေရှာပါရောလား။အဲ့ဒါကူ ပေးဆုံးသွားတဲ့သူတွေရဲ့မိဘမောင် بوا တွေကအပြင့်ရှိတဲ့သမီးကိုဝိုင်းပြီးဆဲရေးကြတယ်ကွယ်အန်တီသမီးလေးမဝမ်းနဲ့လုံးလို့သူ့ရဲ့မျက်လုံးနောက်ဆုံးတွေကတွေးမျက်ရည်လေးစီးကြတဲ့အထီးငိုကျွေးရှာတယ်နောက်တော့မကြပါဘူးကွယ်သူ့ရဲ့စေတနာကိုနားမလဲတဲ့ရွာမှာမနေချင်ဘူးစိတ်ညစ်တယ်ဆိုပြီးစားတဆောင်ရေးထားခဲ့ပြီးသူ့ကိုယ်သူကြိုးဆွဲချပြီးသေတေသွားခဲ့တဲ့ကလေးတွေရဲ့ ဒါပေမဲ့လူသာတည်တော်ရှာတယ်သူ့ရဲ့စိတ်ကတည်ဆုံးဘုံမပြောင်းသူ့ရဲ့ထူးခြားတဲ့အာယုံရနေတဲ့စိတ်ကသူ့ရဲ့မျက်ကြည်လောမှာကန့်ညီတွေ့တော်ဘုံရှာတယ်လို့အတော်ထင်နေသူ့ရဲ့မျက်ကြည်လောကသူတတ်ရှိထင်ရှားရှိနေတဲ့အတိုင်းတခြားလူတွေမမြင်ရတဲ့အရာတွေကိုမြင်နေကြားနေရမှာပဲထူးခြားတဲ့နမိတ်တွေကိုအိမ်မက်မြင်မှတ်စီပြီးလူတွေကိုဆက်ပြီးသတိပေးနေအောင်မှာပဲ အခုသူ့ရဲ့မျက်ကြည်လွာကိုရထားတဲ့သမီးလေးအ othor သမီးဖြစ်တယ်လို့ဖြစ်ပြနေပြီးမဟုတ်လားဒေါက်တာဆူသိန်းကမီရီချယ်ရီတို့ညီမနှစ်ယောက်လေအပြန်လမ်းမှာတော့တစ်ယောက်နဲ့တစ်ယောက်ဘာမှမပြောနိုင်လောက်အောင်အတွေးကိုစီနဲ့နှုတ်ဆက်လို့နေပါတယ်ချယ်ရီကတော့သူမမျက်လုံးထဲမှာရောက်ရှိနေတဲ့မျက်ကြည်လွာပိုင်ရှင်ကိုသနားပူနေမိပါတယ်သူမကတော့သူမရဲ့မိခင်ပြောပြချက်အရအပြည့်ရှိသူဒါမှမဟုတ်မြင်တွေ့ကြသည်ရတာကြောင့် အဲ့ဒီမျက်ကြီလ <c oughs> ွာကိုဆိတ်ရှုပ်ထွေးနေမိပါတယ်။တခါတလေမျက်လုံးများတခါတလေတော့မျက်လုံးတွေကန်းနေတာကပုံပြီးတော့ကောင်းတယ်လို့လေမိုင်မဲဆွာတွေးလိုက်မိတဲ့အထီးပင်ဖြစ်ပြီးဒေါက်တာဆိုဒိန်မောင်းနေလာတဲ့ကားလေးကအဝေးပြေးလမ်းမကြီးတိုင်းတည် jejjej နဲ့အပြေးနှင်လာရင်တရားတခုပေါ်ကိုအရောက်မှာတော့ကားလေးကိုခနေနေမောင်းနေမှုတွေသတိပေးနှိုးဆော်ထားတာကြောင့်ကားကိုအချိန်ကားကိုအချိန်ချော်ရှားလိုက်ပါလေ။ဒီလိုမှပဲတူမရွေးကားလေးက နမအနီအောင်ခြေထားတဲ့ကားနံပါတ်013ဆိုတဲ့ကားစီးကဖြတ်မောင်းသွားတာကို追ရပြီးခြေရီလေတွန်ရီနေတဲ့အတန်းနဲ့ဒေါက်တာဒေါက်တာဟိုဟိုကအိမ်မက်တွေကကားနံမိတ်013သူတခုခုဖြစ်တော့မေကျမဆင်းပြီးတတိပေးရမေကားကားကိုခဏရပ်ပေးပါဒေါက်တာစိုးသိင်းလေတွန်တွန်ကြီးကြီးနဲ့ပြောနေတယ်ခြေရီရဲ့အမူအရာကြောင့်ဖြေးဖြေးချင်းမောင်းနေနေရကနည်းရလိုက်ပါ ကားရလိုက်တာနဲ့အတန်ငယ်လွန်သွားပြီဖြစ်တဲ့အဲ့ဒီကားရဲ့နောက်ကိုချယ်ရီပြေးလိုက်သွားပြီးချယ်ရီရဲ့နှုတ်ကလည်းရဲ့ကားကိုအခုရလိုက်ပါအန်ရည်ရှိတယ်ကားမောင်းနေတဲ့လူရှင့်ကားကိုခဏရလိုက်ပါကားမောင်းနေတဲ့သူကအရှံမူနေတာကြောင့်အန်ရည်ကိုမမြင်ပေအမြင်မောင်းသွားတဲ့ခါမှတော့ရှေ့မှဖြေးဖြေးချင်းတွားနေတဲ့ဒက်စီကားကိုအရှိန်နဲ့ပြင်းထန်စွာနောက်ဘက်ကနေဝင်ပြီးတော့တိုက်လဲမိပါတယ်ကျေလောင်စွာပောက်ခဲတံနဲ့အတူမီးလောင်နေတဲ့ကားနဲ့မ 013C ကအရှင်မြင်ဝဲပြန်ကြလာတဲ့မှန်သားတွေက Cherry ရဲ့မျက်လုံးနှလုံးကိုပြင်းထန်တဲ့အရှိန်နဲ့ဆိုက်ဝင်သွားတာကြောင့် Cherry လည်းအာခနေတာစူးစူးဝါးဝါအော်နိုင်ပြီးခွေကြမင်းမြောသွားပါလေခွေကြမင်းမြောသွားပါတော့တယ်ဟုတ်ကဲ့ပါဗျာဒီနေ့မှာပြည်သက်တွေနားဆင်ကြရတဲ့ဇာလံလေးကတော့စာရေးသူအေတင်သာတက်ဝေရေးသားထားတဲ့စိတ်တစေဆိုတဲ့ဇာလံကိုနားဆင်ကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့လဲအခုလိုမျိုးစိတ်ဝင်စားဖို့ရာဇာလံလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နာစင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ကျမခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ